နိုင်ငံတကာအနုပညာရပ်ဝန်းမှာမြန်မာတို့ရဲ့ယဉ်ကျေးမှုအနုပညာတွေကပကြီးဂီတစက်တပင်ရုပ်ရှင်နဲ့စာပေစားတဲ့အလွှာအသီးကြီးကဖန်တီးပေါ်ဆောင်မှုအနုပညာတွေစီစဉ်ပါဝင်နိုင်မှုတွေဟာအတိုင်းအတာတစ်ခုအထိထုတ်ဖော်နိုင်ခဲ့ပြီဖြစ်ပါတယ်ချိန်ကာလတွေပြောင်းလဲလာတာနဲ့အမျှအနုပညာဆောင်ရွက်မှုဤပညာတွေရလဲပုံစံအမျိုးမျိုးနဲ့ပြောင်းလဲလာခဲ့ပါတယ်။ဒါပေမဲ့မပြောင်းလဲနိုင်သေးတာကတော့မြန်မာနိုင်ငံကပကြီအနုပညာတွေပေါ်စင်စာဖြတ်တောက်မှုတွေဆက်လက်ရှိနေတယ်ဆိုတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်း performance ပြခဲ့တဲ့မြန်မာအနုပညာရှင်တွေနဲ့နိုင်ငံခြားသားအနုပညာရှင်တွေကိုအားအပိုင်တွေကတားဆီးတာတွေရှိခဲ့ပါတယ်။လွတ်လပ်ခွင့်ဆိုတဲ့နေရာမှာဒီပကြီတစ်ခုတည်းမဟုတ်ပါဘူး။ကျွန်တော်ကျင်လာဂီတနော်ကျွန်တော်တို့တပင်ရုပ်ရှင်ပါဝင်စာပေတွေပါဝင်ဒီမှုပါဝင်အကုန်လုံးမှာကျွန်တော်တို့ကဒီလွတ်လပ်ခွင့်ဆိုတဲ့နေရာမှာကျွန်တော်တို့ကလွတ်လပ်ခွင့်လို့ပြောတဲ့နေရာမှာလွတ်လပ်ခွင့်ဆိုတာကိုလှုပ်ချင်ရာလှုပ်ကြမ်းနေတာကြမ်းရမ်းနေရာရမ်းဖို့ကျွန်တော်တို့ကပြောနေတာမဟုတ်ဘူးပေါ့နော်အဲ့လွတ်လပ်ခွင့်ဆိုတဲ့နောက်ကွယ်မှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ new app ဆိုလို့ခေါ်တဲ့လူပညာအသစ်တွေသစ္စာနဲ့လူပညာတွေသစ္စာနဲ့ဒီယဉ်ကျေးမှုတွေကိုပုံဖောက်ပြီးတော့ဒီစဉ်ဆန်ဆမှုတွေအများကြီးနှီးကောင်းနေเราเหมียวนี่คนน่ะပြောเลยลุบไปลุบไหนเนี่ยอขွင့်ล้านนี่อายရှိလာဖို့အတွက် तू อ่ะ chance တစ်ခုပဲအဲ့ကြောင့်မို့လို့ကျွန်တော်တို့อ่ะလုပ်ဖွင့်ကိုဖွင့်ပေးရမှာအဲ့ဒီခွင့်ကြီးอ่ะပေးဖို့ပေးရမှာအဲ့ဒီခွင့်ကြီးอ่ะ performance app လို့ခေါ်တဲ့အနုပညာဟာကမ္ဘာနိုင်ငံအနှံ့အပြားမှာလူကြိုက်များထင်ရှားတဲ့ပေါ်ဆောင်မှုဖြစ်ပါတယ်မြန်မာနိုင်ငံမှာ2012မေလ24ရက်နေ့ကမန္တလေးမြို့ကျုံမေး platform ပေါ်မှာပကြီးဆရာစုမြင့်သိန်းအပါအဝင်မြန်မာပကြီးဆရာ9ဦးနဲ့မလေးရှားနိုင်ငံသားအနုပညာရှင်5ဦးကခန်းစားချက်ကိုစီလို့အမိပေးထားတဲ့ performance app show ပွဲကိုအာနာပိုင်တွေကလာရောက်တားမြစ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်နိုင်ငံခြားသားအနုပညာရှင်5ဦးကိုပြည်နယ်တံပေးခဲ့တယ်လို့ဆရာစုမြင့်သိန်းအပါအဝင်မြန်မာပကြီးဆရာ9ဦးကိုအထူးနဲ့ထွေထွေဥပဒေပုံမှန်71 1964ခုနှစ်စာကြည့်တိုက်ပြားတိုက်နဲ့ပြပွဲများကြီးကျက်အုပ်ချုပ်ရေးဥပဒေပုံမှန်71နဲ့မန္တလေးအမှတ်2ရဲစခန်းကတရားဆွဲဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့မလေးရှားအတစ်စနဲ့ကျွန်တော်တို့ထိဆက်ပြီးတော့မှလုပ်ခဲ့ပွဲလေးတစ်ခုပေါ့နော်။ကျွန်တော်တို့ကိုပြီးတော့ဖိတ်တယ်။ဖိတ်တော့ကျွန်တော်မလေးရှားကိုသွားပြီးကျွန်တော်တို့ဟိုမှာကျွန်တော်တို့ဒီ workshop တွေလုပ်လာတယ်။ပြီးတော့ street performance ဆိုပြီးတော့မှကျွန်တော်တို့ကော်ရနာဘူးကမြို့လယ်ကကစုတန်လမ်းမှာမှကျွန်တော်ပြခဲ့ကြတာပေါ့နော်။ပြပြီးကျွန်တော်တို့ကလည်းသူတို့ပြန်ဖိတ်တယ်မန္တလေးလာတယ်။မန္တလေးမှာကျွန်တော်တို့ workshop တွေပါလုပ်ကြပြီးတော့မှနောက်ဆုံးနေ့မှကျွန်တော်တို့24ရက်နေ့မှာကျုံပြီးမှကျွန်တော်တို့ဒီ street performance ဆိုပြီးတော့မှပြရတယ်ပေါ့အဲ့တော့ခင်ဗျားတို့ကတော့ပြပွဲကြီးပြတဲ့အခါမှာကျွန်တော်တို့ကပြကန်းနေပြတိုက်ဒီမှာပန်းချန်နေလို့မှစကြပြီးမယ်လေအဓိကဒီလူနဲ့ဒီလူလူနဲ့နင်းစစထိပ်ပြီးတော့မှတိုက်ရိုက်ပေးလို့ရတဲ့ကိုယ့်ရဲ့ message တွေကိုတိုက်ရိုက်ပေးလို့ရတဲ့နေရာတွေပေါ့နော်ဒီလူလူကိုယ်ရင်းကလည်းတိုက်ရိုက်ခံစားလို့ရတဲ့နေရာတွေမှာကျွန်တော်တို့နေရာပြီးတော့မှစဉ်းစားတဲ့အခါမှာကျုံပြီးနေရာတွေကတင့်တော်တဲ့ရင်ကျမှုရဲ့ frame တွေလည်းဖြစ်နေဆုံးပါအဲ့နေရာကိုကျွန်တော်တို့ကယူပြီးတော့ပြကြတယ်အပြရတဲ့အချိန်ကျွန်တော်တို့မနေ့ကင်း24နဲ့မနေ့ကင်း8:15မှာစတယ်55မိနစ်လောက်ကြာတဲ့အခါမှာကျွန်တော်တို့ဒီအာရဗီဖွဲ့စည်းတွေကလာပြီးတော့ကျွန်တော်တို့ဟိုလင်းပေါ့နော်ဒီရောက်ချက်တမ်းပေါ့နော်ဒီပြနေတဲ့ကြောက်ကကြောက်ရတမ်းပြီးတော့မှကျွန်တော်တို့ရေစကန်ခေါ်ပြီးစစ်ဆေးမှုလုပ်ပကြီးဆရာစုမြင့်သိန်းဟာမန္တလေးပကြီးပပုအကြောင်းမှာနီးပြဆရာအဖြစ် 1995 ခုနှစ်ကနေ2008ခုနှစ်အထိလောက်ကင်ခဲ့ပါတယ်ပကြီးဝါနာပါတဲ့မျိုးဆက်တဲ့လူငယ်တွေအတွက်အလေးလကားလို့အမိပေးထားတဲ့ပကြီးပပုတင်တန်းကျောင်းကိုတော့1992ခုနှစ်ကစပြီးဒီနေ့အထိသူကိုယ်တိုင်ဖွင့်လှစ်တင်ကြားပေးနေတာဖြစ်ပါတယ်ပြီးခဲ့တဲ့မေလ24ရက်နေ့ကပြုလုပ်သွားခဲ့တဲ့ performance ကျောင်းရလေးကိုသူကအခုလို့ရှင်းပြပါတယ်ဘယ်လောက်ပေါ့ကျွန်တော်ပကြီးတဲတယ်ဒါပေမဲ့ဒီပကြီးတဲပြီးတော့မှကျွန်တော်တမီးနဲ့လိုက်ထိုးပြီးကျွန်တော်မှတ်လေးလိုက်ရှာတယ်လိုက်ရှာပြီးတော့ကျွန်တော်ထပ်လဲတယ်လွယ်စီလဲတယ်လဲပြီးတော့မှကျွန်တော်မိဘကိုပြီးတော့မှမိဘနဲ့ပလက်ဖောင်းကိုတိုက်တော့မိဘတိုက်တော့မိဘတိုက်ပြီးတော့ခါတာတက်တဲ့စီလဲတယ်
ဲ့တော့ကျွန်တော်ဟိုအဲ့ချိန်မှာတကယ်ကြီးတယောက်ကဖုန်းဝင်လာတယ်။ဘာလို့နေလဲဆိုတော့ကျွန်တော်မိဘူးတိုက်နေတယ်။ဘာလို့နေတာလဲဆိုတော့ဘယ်လက်ဖောင်းကြီးမိဘူးတိုက်နေတယ်လို့ကျွန်တော်ခေါ်တယ်။ပြီးတော့ကကျွန်တော်အားလုံးတန့်ရှင်းအောင်အားလုံးတပ်ပါအောင်အားလုံးတိုက်ရအောင်ကျွန်တော်မိဘူးတိုက်တယ်ပေါ့။အတက်ရလုပ်တယ်ကျွန်တော်အဲ့လိုခေါ်တယ်။ပြီးတော့ tomorrow ဆိုပြီးခေါ်တယ်။မနေ့ကတိုင်းမှာကျွန်တော်တို့အများအားကျွန်တော်တို့လို့ကြတဲ့အတန်ပေါ့နော်အဲ့ဒါလည်းကျွန်တော် tomorrow ဆိုလို့ကျွန်တော်ပေါ်ပြီးတော့ကျွန်တော်ပြပတ်ပြန်လိုက်ပြီခွင့်ပြုတိုးတက်လာတဲ့လူပညာရေးစီးကြောင်းပေါ်အတိုင်းလာတစ်ခုအထည်ရက်တည်နိုင်မှုစ조사နေကြတဲ့လူပညာရှင်တွေပေါ်စင်စာအနောင်ဖွဲ့တွေနဲ့ပိတ်ဆို့ထားတာတွေမဟုတ်ပဲရေးစီးကြောင်းကိုဖောက်ပေးတင်တယ်လို့ဆရာဆုမြင့်သိန်းကပြောပြပါတယ်လူတယောက်ရဲ့ပကတိနဲ့တဘောအလှတရားပေါ်လွင်စေတဲ့သူ့ရဲ့ဘဘူးလက်ရအများစုမှာအမေကိုကိုစားပြုပုံဖော်ထားတဲ့ဘဘူးရုပ်ထုတွေပဲဖြစ်ပါတယ်။အမေတွေကဗျာကျွန်တော်တို့တော်တော်များအမေတွေကတတိရှိကြတယ်ဗျာ။သာသမီတွေ့ဆိုလို့ပြင်ရင်ဟိုကြောက်မရွဟိုပေါ့ရှေ့ထွက်ပြီးတော့ပဲရန်တွေ့ရတွေ့ရဒါနဲ့ကိုရကုလားဆိုနေမိဘတွေတော်တော်များများဟာပေါ့သူ့ရဲ့အမေကကိုသားသမီးနဲ့ပတ်သက်လို့တတိရှိကြတယ်ရဲဝန်းကြတယ်အဲ့တော့စက်ကြဝဠာကြီးပြိုခဲ့ရင်တော့လေအမေကကျတော့ဒီကန်ထားပေးမယ်ဆိုတဲ့ဟာမျိုးညွှေးပါဒီမိုကရေစီကိုရှောင်လန်းနေတဲ့မြန်မာနိုင်ငံမှာရင်ကျိမှုလူပညာတွေဟာဂုံအားဖြင့်မညှိုးငယ်တဲ့ဆိုင်အားဖြင့်မနှိမ့်ကြတဲ့အမြင်အားဖြင့်ခင်းနှောက်ကြမကြံရစ်တဲ့အမှုပညာအဖြစ်ရပ်တည်နိုင်မှုအမှုပညာရေးစီးကြောင်းကိုဖောက်ပေးတင်တယ်လို့ပကြီးဆရာဆွမြင့်သိန်းကသူ့ရဲ့အမြင်ကိုပြောဆိုခဲ့ပါတယ်ခင်ဗျာအဖေလို့ဆိုလို့ပြင်ဒီလိုပိတ်ကာစီးထားလို့ပြင်ကျွန်တော်တို့ကကွန်ပျူတာတက်ဖို့အတွက်ကအများအားသူကနောက်မှကြံခဲ့တဲ့အပြင်ကျွန်တော်တို့ဟာခုနပြောလို့ပေါ့နော်ဟိုမှောက်မှိုက်နေတဲ့ဒီဟိုလေးထဲမှာကျွန်တော်အခန်းလေးထဲမှာနေရနေတူနေမှာပိတ်ကာစီးထားလို့မရဘူးဗျဒီဟာရေစီးချောင်းကသူ့သွားနေမှာပိတ်ထားလို့မရဘူးပိတ်ထားရမှာတခုရှိတာဗာလန့်စင်လေကျွန်တော်ပြောချင်တာဗာလန့်စင်အဲလူတွေမှာရှိတဲ့တော့တို့ရဲ့ဂူရင်းပေါ့နော်အဲကိုချင်းတရားတွေတော့ချစားမှုတွေအဲ့ဒီလိုကိစ္စတွေကပိစာပိတ်ကစီးထားပေးရမှာပေါင်နဲ့မှာဖရိတ်နဲ့မှာတင်းတင်းကြပ်ကြပ်ကိုလုပ်ထားပေးရမှာဒီကိစ္စစီကံမိုက်ဆိုင်ပေါ့ပြီးတော့လူပညာနဲ့ပတ်သက်လို့ရည်စီးချောင်းတို့ကခင်းတဲ့အညီဟိုကြောက်ဖက်ကနေကနေတိအောင်တပြေးတပြေးတည်းနဲ့တာဒီစင်ငယ်ပြောင်းလဲတိုးတက်လာခဲ့တဲ့ဆိုတော့ကျွန်တော်တက်ကစီးလို့မရဘူးတွားပေးနေရ